မင်္ဂလာပါရှင် People's Spring ရဲ့တနေ့စာသတင်းတို့ထွားစီစဉ်ပါဒီနေ့ဖေဖော်ဝါရီလ20ရက်နေ့မှာဖြစ်ပွားခဲ့တဲ့သတင်းတွေကအချို့ကိုကျမချောင်မောင်ကကောက်နောက်တင်ဆက်သွားမှာဖြစ်ပါတယ်ဦးဆုံးအနေနဲ့ပြောပြသွားမယ့်သတင်းကတော့စီခန်းကြီးစခန်းကို KIA နဲ့ပူးပေါင်းတိုက်ယူတဲ့သတင်းပါကချင်ပြည်နယ်မန်စီမြို့နယ်ကစီခန်းကြီးစစ်ကောင်စီစခန်းကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တွေ၃ရက်ကြာတိုက်ပြီးသိမ်းယူလိုက်ပါတယ်စီခန်းကြီးစခန်းကို KIA နဲ့ပူးပေါင်းတပ်တွေဖေဖော်ဝါရီ18ရက်မနက်ပိုင်းကစတက်ရမှာမနေ့ကညနေပိုင်း6နာရီဝန်းကျင်မှာသိမ်းယူလိုက်နိုင်တာဖြစ်ပါတယ်။စခန်းသိမ်းတပ်ပွဲအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်အလောင်း40ကျော်တွေ့ရှိခဲ့တယ်လို့ကချင်းစစ်ရေးသတင်းရင်းမြစ်ကပြောပြတာပါ။တပ်ပွဲကာလအတွင်းမနေ့ကတရက်ထဲမှာတင်စခန်းမကြဖို့စစ်ကောင်စီလေတပ်ရဲ့လေကြောင်းပစ်ကူအကျဉ်30ကျော်ရှိခဲ့တယ်လို့လည်းသိရပါတယ်။စီကန်းကြီးစခန်းသိမ်းတပ်ပွဲမှာ KIA နဲ့အတူရခိုင်တပ်တော် AA ကချင်ဒေသပြည်သူ့ကာကွယ်ရေးတပ် KPDF တို့ပါဝင်တိုက်ခတ်ခဲ့ကြတာဖြစ်ပါတယ်ရှင်။ဒုတိယသတင်းကတော့မတရားနယ်မှာကင်းစခန်းစီးနှင်းခံရပြီး PDF 3ဦးနဲ့အရက်သား5ဦးတပြက်ခံရတဲ့တဲ့င်းကိုလည်းဆက်ပြီးပြောပြချင်ပါတယ်။မန္တလေးတိုင်းမတရားမြို့နယ်တွေကဒေသကာကွယ်ရေးတပ်ရဲ့ကင်းစခန်းစီးနှင်းခံရပြီးတပ်ဖွဲ့ဝင်3ဦးနဲ့အရက်သားလူငယ်5ဦးစုစုပေါင်း8ဦးမနေ့ကတပြက်ခံလိုက်ရပါတယ်။ဖေဖော်ဝါရီ19ရက်မနက်ပိုင်း6နာရီခွဲလောက်ကစကားပင်ကျေးရွာနီးမှာရှိတဲ့ကင်းစခန်းကိုစစ်ကောင်စီတပ်ကဝန်းစည်းခဲ့တာပါ။အဲ့ဒီစီးနှင်းမှုအတွင်း PDF တပ်ဖွဲ့ဝင်3ဦးအပြင်စခန်းနီးမှာရှိနေတဲ့လူငယ်အမျိုးသား5ဦးကိုပါစစ်ကောင်စီတပ်ကတပ်ဖြတ်သွားတာလို့မတရားပြည်သူကာကွယ်ရေးအဖွဲ့ပြန်ကြားရေးတာဝန်ခံကပြောပါတယ်။တိုက်ပွဲမဖြစ်ဘူးစခန်းဝင်စီကံရတာဆိုပြီးပြန်ကြားရေးတာဝန်ခံပြောတာပါ။စစ်ကောင်စီဝါဒဖြန့် Telegram Channel မှာတော့တပ်ဖြတ်ထားတဲ့လူငယ်ရှစ်ဦးကို PDF တွေဖြစ်တယ်လို့ဆက်ဆွဲထားပြီးရုပ်အလောင်းတွေကိုလည်းဖော်ပြထားတာတွေ့ရပါတယ်။စကိုင်းတိုင်းနဲ့ AR မြေသားချတဲ့မတရားမြို့နယ်ဟာတော်လှန်ရေးအင်အားကောင်းရာဒေသလည်းဖြစ်ပါတယ်ရှင်။စီဆိုင်မှာနေရပြန်တဲ့ဒေသခံရင်တန်းတိုက်ခိုက်ခံရပြီးအရက်သား9ဦးသေဆုံးတဲ့သတင်းကိုလည်းပြပြချင်ပါတယ်။ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့စီပြန်လာတဲ့ဒေသခံပြည်သူတွေရဲ့ရင်တန်းကိုစစ်ကောင်စီတပ်ကတိုက်ခိုက်ရမှာ9ဦးသေဆုံးသွားတယ်လို့ပအိုးအမျိုးသားလူမျိုးရေးတပ်မတော် PNLA ကဒီနေ့မှထုတ်ပြန်ပါတယ်။စီဆိုင်မြို့မှာစစ်ကောင်စီတပ်နဲ့ PNLA တို့ကြားပြီးခဲ့တဲ့ January တတိယပတ်ကစလို့တိုက်ပွဲတွေဖြစ်ပွားရမှာဒေသခံတွေဟာနေရဆုံးခွာသွားကြရတာပါ။မနေ့ကမနက်ပိုင်း6နာရီလောက်မှာတော့နေရပြန်ပြီးပစ္စည်းပြန်သေးတဲ့ရင်တန်းဟာစီဆန်မြို့အနီးဝါရော့ရွာရောက်မှာစစ်ကောင်စီတပ်ရဲ့ drone နဲ့တိုက်ခိုက်တာနက်နက်ကြီးနဲ့ပစ်ခတ်တာကိုခံလိုက်ရတယ်လို့ PNLA ကဓာတ်ပုံတွေနဲ့တကွာဖော်ပြပါရတယ်။အဲ့ဒီတိုက်ခိုက်မှုအတွက်အရက်သား9ဦးသေဆုံးခဲ့ရတယ်လို့ဒဏ်ရာရသူတွေလည်းရှိတယ်လို့သိရပါရတယ်။စစ်ကောင်စီတပ်ရဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင့်ထိခိုက်သေးဆုံးမှုမဖြစ်စေဖို့စီဆန်မြို့စီနေရမပြောင်းကြဖို့နေအိမ်ကိုပြန်ကြည့်တာပစ္စည်းပြန်သေးတာမျိုးတွေမလုပ်ကြဖို့ PNLA သတိပေးထားတာရှိပါရဲ့ရှင်။နောက်ဆုံးသတင်းကတော့မန္တလေးကြောက်ဝိုင်းအယောင်အဝယ်ပါတဲ့သတင်းပါအတန်တိတ်သပိတ်မှာပေါဝင်လို့ဆိုပြီးဒါဇင်နဲ့ချီတဲ့ဆိုင်ခန်းတွေကိုစစ်ကောင်စီက6လပိတ်ခိုင်းပြီးနောက်မန္တလေးကြောက်ဝိုင်းမှာအယောင်အဝယ်ပါသွားတယ်လို့ကြောက်သမားတွေစီကသိရပါတယ်ကြောက်ဝိုင်းအတွင်းအပြင်မှာပါအယောင်အဝယ်အေးနေတာဖြစ်ပြီးအဝယ်ရပ်သွားတဲ့အနေအထားထိဖြစ်နေတာလို့ကြောက်အယောင်အဝယ်20နီးပါးလောက်သက်ရှိတဲ့ကြောက်သမားတို့ကပြောပြပါတယ်ကြောက်ဝိုင်းမှာကိစ္စတွေဆုံးပြီးဖြစ်သွားတာတရုတ်တွေလည်းနှစ်တကူပြန်တာတွေလည်းပါတာပေါ့လို့အဲ့ဒီကြောက်သမားကအခြေအနေကိုရှင်းပြပါတယ်ဖေဖော်ဝါရီတရက်အတန်တိတ်သပိတ်မှာပါဝင်လို့ဆိုင်60 6လပိတ်ခံရတာဖြင့်တရုတ်နှစ်တကူကာလနဲ့ပါတိုက်ဆိုင်သွားတဲ့အတွက်အယောင်းဝယ်ပါနေတာလို့သိရပါတယ်။လက်ရှိမှာပြည်ရင်းကြောက်သမားချင်းချင်းကြိုက်ရောင်းကြိုက်ဝယ်အယောင်းဝယ်အနေငယ်ပဲရှိတယ်လို့သိရတာပါ။အယောင်းဝယ်ပြန်ဖြစ်ဖို့အတွက်တရုတ်ဝယ်လက်တွေကိုစောင့်မျှော်နေရတယ်လို့လည်းကြောက်သမားတအုပ်ကဆိုပါတယ်။ဒီကတဲ့ဖေဖော်ဝါရီတရက်ကအာနာသိန်း3နည်းပြည့်ဖြစ်ပြုတ်လုပ်တဲ့ဆရာနာရှင်စံချင်ရဲ့တန်တိတ်သပိတ်နေမှာမန္တလေးကြောက်ဝိုင်းကဆိုင်တွေပိတ်ထားလို့ကြောက်ဝိုင်းကြီး6ကတ်သွားခဲ့ပါတယ်။ဒါကိုမကျေနပ်တဲ့စစ်ကောင်စီဟာကြောက်ဝိုင်းစီပင်ရုံခန့်စီစိုင်းပန်းရှင်တွေကိုခေါ်ယူပြီးတံငွေရိုက်တယ်လို့အတန်တိတ်သပိတ်မှာစိုင်းပိတ်တဲ့စိုင်းကန်ပေါင်း90ကိုလည်း6လပိတ်တဲ့နည်းနဲ့အေးအေးယူခဲ့ပါတယ်။မန္တလေးမဟာအောင်မြေမြို့နယ်42လမ်း88လမ်းမှာရှိတဲ့မဟာအောင်မြေကြောင်းမြေရောင်းဝယ်ရေးစခန်းလို့ခေါ်တဲ့ကြောက်ဝိုင်းမှာစိုင်းကန်ပေါင်း1000နီးပါးရှိပါတယ်ရှင်။ People's Spring ရဲ့တနေ့စာသတင်းတို့ထွားအစီအစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။ကလေးဘဝအစရပ်ပေါင်းတထောင်ကဘာကြောင့်ရည်ကြည်သလဲကိုဝင်ဆောင်တရေစတဲ့ခြင်းကနေကလေးအသက်နှစ်နှစ်ထီကာလာကိုဘဝအစရပ်ပေါင်းတထောင်လို့သတ်မှတ်ထားပါတယ်ရက်တထောင်တွင်ကလေးအုံနောက်က80ရာခိုင်နှုန်းဖွင့်ပြောတာဖြစ်လို့ဒီကာလာတွင်အာဟာရဖွင့်ပြောအောင်ကြွေးမယ်ဆိုရင်ကလေးဟာခန္ဓာကိုယ်လဲကြီးထွားပြီးတော့ငြိမ်လဲမြင်မာစေပါတယ်